ဆရာကျော်ကျော်မင်းရဲ့တကယ်ရှိလို့လားဆိုတဲ့ဝိတုရှေ၏အပိုင်း30မှစတင်ဖတ်ပြပေးသွားမှာဖြစ်ပါတယ်။တကယ်ရှိလို့လားအပိုင်း30မရယာကျိုးဝိုင်းအနီးကပိုင်ကြီးရွာနဲ့အနီးဝင်းကျင်ရွာများကိုလှည့်ပတ်အန္တရာယ်ပြုနေသောလူသားစားကြားစိုးကြီးထော့ကျိုးကိုဖာသာနီကိုလတ်စ်တွားရောက်နှိမ်နင်းခဲ့ပုံပရလောကသားများကကြားစိုးကိုအသုံးချပြီးဖာသာနီကိုလတ်စ်နှင့်ကိုပေါ်လာတို့အားဇီဝိန်ချွေရန်စူးစားပုံကံတီလို့သာတေကံမရောက်တတ်မပြောက်ဖြစ်ခဲ့ပုံတို့ကိုစသည့်ဖြည့်ရစမ်းကျဲအတွေ့အကြုံတို့ကိုမောင်ဆိုးမောင်ကြားရသည့်အခါဆရာတော်ဖာသာနီကိုလတ်စ်ပြောလိုသောအပမိခြင်းဆိုတဲ့အဓိပ္ပာယ်ကိုစတင်သဘောပေါက်လာခဲ့ပေတယ်။သို့သောသိပ္ပံပညာရဲ့ဖြင့်ရှင်းမပြနိုင်သောအကြောင်းအရာများကရှိနေဆဲဖြစ်တဲ့မောင်ဆိုးမောင်လည်းအဖြေညှိမရသောပဟေရိများကိုရှင်းဝယ်သိမ်းထားခဲ့တယ်။ဆိုးမောင်မနေ့ပြန်ဖျားเจ้าကိစ္စပြီးရင်အိမ်တန်းမပြန်နဲ့ခုံမုံစီကိုလာခဲ့အောင်လို့မနေ့ကပြန်ကနီးတွင်မိန့်လိုက်သဖြင့်ယနေ့လဲဆရာတော်တည်င်း300ចောင်းအပေါ်တက်သို့တက်လာခဲ့တယ်။အပေါ်သို့ရောက်သောအခါဆရာတော်ကနနက်စာစားပြီးအသင့်မင်ဆောင်စားနေတယ်။မောင်ဆိုးမောင်ကိုတွေ့တာနဲ့ပေးเสียရှိတယ်လို့ဆိုကစက်တည်ရေကန်းအတွင်းသို့ကြွသွားလေတယ်။မိနစ်ပိုင်းအတွင်းဆရာတော်ပြန်ထွက်လာပြီးလက်ထဲတွင်ကင်လာသောကြားရည်တစ်ချက်ကိုကျမ်းပေါ်သို့ချလိုက်လေတယ်။အဆိုပါကြားရည်မှာမနေ့ကဇက်လိုက်ကျော်ထော်ကျူးဤအရေးဖြစ်ကြောင်းမောင်ဆိုးမောင်ချက်ချင်းမှတ်မိနေတယ်။ဆရာတော်ကဘာမှမပြောသေးပဲကက်ကြီးတောင်းလေရာမောင်ဆိုးမောင်လည်းအမင်းစားကန်းဘီရိုကြီးအတွဲမှကက်ကြီးကိုယူဆောင်ပေးလိုက်လေတယ်။ဆရာတော်လည်းအသွားထက်လာတဲ့မုံရွေးကက်ကြီးကြီးဖြင့်ကြားရည်ကိုအလှယ်လိုက်ဥကောင်းဘက်မှအမီးဘက်သို့ထားလျက်လက်လေးသိက်ခန့်ရက်ရအောင်ကိုက်ချလိုက်တယ်။ထို့နောက်လက်လေးသိက်ခန့်ရက်ရှိသောအဆိုပါကြားရည်အရှိလေးကိုလိတ်ပြီးနောက်မောင်ဆိုးမောင်ကိုကပတ်ချုပ်ဝင်ရန်အလို့ငါလက်ဆောင်အဖြစ်ပေးလိုက်လေတယ်။ထို့နောက်ဖာသာကဆက်လက်၍ကြားရည်ကိုကပတ်ချုပ်မည်ဆိုပါကအရှိလိုက်ဖြည့်ရချောင်းတို့မှသာအဝါအနက်အစင်းတို့သည်ကပတ်ပေါ်၌ကန့်လန့်ထောင်လျက်ပေါ်ပြီးကြည်ကောင်းသည်လို့ရှင်းပြလေတယ်။မောင်ဆိုးမောင်လည်းကျေးဇူးတင်ကြောင်းပြောပြီးထော့ကျိုးနှင့်မောင်ကန်လှတို့ကိုနောက်ပိုင်းမြည်တို့စီမံချောင်းတိလိုပါတယ်လို့မေးမြန်းရာဆရာတော်ကအထွေအထူးမရှိပါတိလိုရင်ကိုပေါ်လာပြောခဲ့သည်ကိုပြန်ပြောပါမယ်လို့ဆိုလေတယ်အောက်တွင်ဖော်ပြအကြောင်းအရာတို့ဟာဖာသာနီကိုလတ်စ်နှိမ်နင်းခဲ့သောကြားစိုးကြီးထော့ကျိုးကိုကိုပေါ်လာနှင့်ဂျွာရှိကာလာသားတို့ကအရေးဆုပ်ပြီးလိုအပ်တဲ့တန့်စင်ခြင်းတို့ကိုပြုလုပ်ခါလုံလောက်အောင်နေရောင်တွင်ကြက်ပြီးမှကိုပေါ်လာကဆရာတော်ဖာသာနီကိုလတ်စ်ထံသို့လာရောက်ပို့ဆောင်စဉ်ကအကြောင်းစုံတင်လျှောက်ခဲ့သည်ကိုစီလျော်သလိုပြန်လည်တင်ပြခြင်းဖြစ်ပါတယ်။ထိုနေ့ကဖာသာနီကိုလတ်စ်တို့ကြားပြည့်ရန်လင့်စည်းမြညဖြစ်လေတယ်။ဂျွာသားတို့အားညဘက်တွင်ဂျွာဘက်မှစူညံခြင်းမပြုကြရန်လင့်စင်ပေါ်မတက်မီဖာသာကမှာကြားလိုက်သဖြင့်ထိုညကဂျွာသူဂျွာသားတို့မှာစိတ်လှုပ်ရှားနေကြတော်လဲညနေစာစားပြီးသည်နှင့်မိမိတို့မွေးမြူထားသောကျွဲနွားမှအစဖွေးကြောင်တို့ကိုပါလုံချုံအောင်ပိတ်လောင်ထားကြပြီးနောက်မိမိတို့လည်းအိမ်တွင်း၌သာတိတ်ဆိတ်စွာသနတ်တန်ကြားရမည်အချိန်ကိုနားဆွင့်နေကြလေတယ်။ကြားဆွဲခံရသူမောင်ကန်လှရဲ့မိခင်ဖြစ်သူဒေါ်ဖွားရှင်လည်းစိတ်လှုပ်ရှားလှသောကြောင့်မျက်စိတို့ကြောင်နေလေတယ်။မိမိတဦးတည်းတဲအိမ်လေးအတွင်ပြောင်းမှုဖက်စိတ်လေးကိုပါရှိုက်ရင်သားလေးမောင်ကန်လှရဲ့ဘဝနီကုံချုပ်ရပုံဟာအကြီးတန်လှသလိုထူးဆန်းတယ်လို့လည်းထင်မိလေတယ်။တွေးရင်ညက်ရည်စားလို့စီးကြလာသဖြင့်လက်ခုံဖြင့်တုတ်ပစ်လိုက်တယ်။မှတ်မှတ်ရရမောင်ကန်လှအနှိမ့်ဆမရောက်မီတဘိုရဲလာကစတင်တယ်လို့ပြောရမှာဖြစ်တယ်။ကပိုင်ရွာကလေးဟာအခြားရွာများနီးတူတဘိုရဲလာ၌ဂျိုးရမပြတ်နှမ်းမနေထိုးကြသည်မှာပြောစရာကောင်းလာတယ်။ဂျွာကန်ကာလာသားတို့အထက်ပိုင်းအဝတ်ဗလာကျင်းလျက်ချွေးတန်တရွှဲရွှဲနှမ်းမနေထိုးနေကြသည်မှာကာယဗလာမောင်ပြိုင်ပွဲလာမှတ်ရတယ်။ရောင်တစောင်းပေါင်မထိုးခွင်းတို့အပြိုင်အယိုင်ထအောင်ကရောင်းကြိုက်ထားပြီး
်ပုထစ်ဖောင်းကျွနေသောလက်မောင်းအဆောင်ရှိသောလက်တို့ဖြင့်မှွေနေသည်မှာမြင်ရသူတို့အားရလှတယ်ရွာမှလုံမီတို့ကလည်းဘေးမှလိုအပ်သည်များကိုတစ်ခုပြီးတစ်ခုကူညီလှုပ်ကင်ပေးရင်အားပေးနေသည်မှာရှေးမြမာတို့ရဲ့အသင်းအဖွဲ့ဖြင့်လှုပ်ဆောင်တတ်သောစိတ်ဓာတ်ကိုအထင်ရှားတွေ့နေရလေတယ်ဤကဲ့သို့တက်ညီလက်ညီနှမ်းမနေထိုးရင်အကိုကလာသားတို့နဲ့လုံမီတို့အချင်းချင်းစနှောက်ကြရန်အချိန်ကောင်းလဲဖြစ်တယ်လူပြိုကြီးအပြိုကြီးတို့ကိုလည်းဝိုင်းလော်တတ်ကြသေးတယ်စိတ်မဆိုးကြီးဖြစ်တယ်မိခင်မုတ်ဆိုးမကြီးကိုအလုတ်အကျွေးပြုတ်နေရသောမောင်ကန်လှမှာသဘောမနှောကောင်းသဖြင့်လူပြိုပေါက်အရွယ်ကမဆုတ်ခင်ကညွတ်ချင်သူအပြိုချောတို့ရှိခဲ့ဘူးတော်လဲစားဝတ်နေရေးနဲ့မိခင်ကြီးကိုသာဦးစားပေးခဲ့ရသောကြောင့်ယခုဆိုရင်လူပြိုဟိုင်းဟုအခေါ်ခံရသောအရွယ်တို့ပင်တိုင်ပြီးကာလာသားကောင်းယာဒူးကိုကြာယူထားပြီးဖြစ်လေတယ်ယခုနှမ်းမနေထိုးပွဲ၌လူပြိုကြီးမောင်ကန်လှကိုရွာမှအပြိုကောင်းဖြစ်သူမတ်တင်မြနဲ့ဝိုင်းလော်ကြလေတယ်သို့သောမောင်ကန်လှကစိတ်မဝင်စားချေမောင်ကန်လှစိတ်ဝင်စားမိသည်ကမတ်တင်မြဤညမအငယ်ဆုံးဖြစ်တဲ့ပန်းတော်ကိုင်လေးမခင်လှဖြစ်လေတယ်အမအကြီးဆုံးဖြစ်သူမတ်တင်မြနဲ့ညမထွေးလေးမခင်လှမှာတူဦးတုံစင်းဖြစ်တော်လဲရှေးကုသူကွာလှတယ်မတ်တင်မြရဲ့အသားရောင်မှာအလွန်အမင်းမညိုတော်လဲငယ်စဉ်ကကြောက်ရောကနှိပ်ဆက်တော်ကြောင့်မတည်ကောင်းမပြောက်ကောင်းအသက်ရှင်ခွင့်ရခဲ့တော်လဲညနာမှာကျောက်ပေါက်မှာတဲ့တဲ့ကြံခဲ့လေတယ်မိမိဤရုပ်ရည်ယူပကကြောင့်အားငယ်စိတ်ဝင်ကအပြိုကြီးအဖြစ်အယိုးထုတ်ရန်စိတ်ပိုင်းဖြတ်ထားသူဖြစ်လေတယ်မခင်လှမှာကပန်းတော်ကင်ဖြစ်ရသူပြီးပြီးအကိုကာလာသားတို့နှစ်သက်သောအလှပိုင်ရှင်ဆိုသည်မှာယုံမားပွေမရှိပေသို့တော်ရုပ်ရည်ချောမောလှပမှုအတူကက်လျက်ပါလာတတ်သည်ကမာနတကွန်ထူခြင်းပင်ဖြစ်တယ်အဆိုပါအလှပကေးမာနာခဲလေးကိုမှမြစ်တာတတ်ဝင်မိသည်ကမောင်ကန်လှအဖို့ဝစ်ကြွေးဟုဆိုရမလားမပြောတတ်ပေယခုလဲလှကျင်နိုင်လှနေတဲ့ခင်လှလေးကိုနှမ်းမနေထိုးရင်ချိတ်ပိုးပိုးနေရသည်မှာလူပြိုကြီးမောင်ကန်လှအိုးထဲရောင်ရမ်း၍လက်နှိုက်မိသည်အထိဖြစ်တယ်အပူလောင်သွားသည့်လက်ကိုဂယုမပြုအားအချောင်းတီတို့ဝါးကနေဝလုံးကွဲရေတံအောက်မှာမျက်နှာဘယ်နှားထားရမှန်းမသိဖြစ်နေရှာတယ်နာမနေပွဲပြီးနောက်စုံမတ်ချစ်ခင်မြစ်တာတတ်ဝင်ခြင်းတို့လှိုင်းတဘိုးကဲ့သို့ရင်မာထကြွလာသောအခါမောင်ကန်လှတယောက်ကပ္ပိယကြီးကိုပေါ်လာကိုအောင်တွေတော်ပေးပါမယ်အကြောင်းပူဇော်လေတယ်သို့တော်မုတ်ဆိုးမာသားညနမွဲမောင်ကန်လှဤမျောလင့်ချက်တို့ကຫນွေလာနှင်းပြောက်ဖြစ်ခဲ့ရရှာတယ်ကိုပေါ်လာယူဆောင်လာတဲ့စကားတို့ကလှန်သွားကဲ့သို့ပင်ချွန်ထက်လှချေတယ်မုတ်ဆိုးမသားသိရင်လဒတော့မစားဘူးဆိုပဲမိမိလဲဝမ်းနေလှသဖြင့်လဒမစားရင်ကြားတော့စားမှာပဲကြွေးလိုက်ဟုမချိတင်ကဲအန်ချိတ်လျက်ကိုပေါ်လာအားစကားပြန်ပေးပါရန်မှာလေတယ်ကျော်ကျော်မင်း28ရက်အောက်တိုဘာ2020တကယ်ရှိလို့လားအပိုင်း17ဖာသာနီကိုလတ်စ်နဲ့ကိုပေါ်လာတို့ညအချိန်လင့်စည်း၍မောင်ကန်လှကိုကိုက်ဆွဲသွားတဲ့ထော့ကျိုးခေါ်ဟင်းမျိုးကြီးကိုပြစ်ခတ်ရန်ဆောင်းဆိုင်နေခတ်ကပိုင်ရွာသားတို့မှလည်းတနတ်တန်ဘဲအချိန်ကြားရမလဲလို့အိတ်ဆိတ်စွာဆောင်းစားနေကြလေတယ်ညင့်သည်နက်လာပြီဖြစ်တော်လဲပြောင်းမှုဘက်ဆစ်လေကြီးကိုဖွာရင်းသားဖြစ်သူဂျမာစိုးနဲ့ရင်မဆိုင်မီမိမိကြားသိရသောအကြောင်းအရာတို့ကိုအတွင်းနဲ့ချဲ့ရင်းအိတ်မပြောနိုင်သူမှမောင်ကန်လှရဲ့မိခင်မုတ်ဆိုးမကြီးဒေါ်ဖွားရှင်ဖြစ်လေတယ်။သားဖြစ်သူအားမိမိကညီမြပင်ဖြောင်းဖြပြောဆိုစေကမူကျွာဤပန်းတော်ကိုင်မခင်လှကိုမှတန်းတန်းဆွဲဖြစ်ရာမှတစ်ဖက်သက်ချီရသူဤအသွားထက်သောစကားတို့ကြောင့်မောင်ကန်လှနှလုံးသားတို့ကြေပြုံးရလေပြီ။ကိုပေါ်လာထံမှတဆင့်မခင်လှပါလိုက်သောတမာခါပမာစကားတို့ကိုကြားရပြီးနောက်မောင်ကန်လှတယောက်အရင်လိုမဟုတ်တော့ဘဝကိုဖြစ်ချင်ရဖြစ်ဆန်းလို့သဘောပိုက်ခါထင်ရဆိုင်လေတော့တယ်။ယခင်ဒုစရိုက်တရား10ပါးနဲ့ကင်းအောင်နေပြီး5ပါးသီလကိုခါဝတ်ပစိုးခဲ့သူမြဲမြံခဲ့သူရရေးရွာရေးမှာတက်ကြွစွာပါဝင်ခဲ့သူဘာသာရေးပွဲလမ်းတွေမှာရှင်လန်းစွာ
လောအားဒါနပြုခဲ့သူမောင်ကန်လှတယောက်ယခုအခါမူကြက်ဝိုင်းဟဲဝိုင်းထရေဝိုင်းတို့မှာအတွေ့ရများလာတယ်သူစင်ကြီးကတော့သာရေးနာရေးပွဲတွေမှာမခင်လှနဲ့မဆုံချင်းဟုဆိုလေတယ်ယခင်ကအာယုံမတက်မီကပင်노ထတက်သူမှာယခုဆုံးကံပြန်ချိန်ပင်ထချင်းမှထတယ်ထိုကဲ့သို့မောင်ကန်လှအချိုးပြောင်းလာတာကိုမိခင်ကြီးဒေါ်ဖွားရှင်ကမနှိမ့်မြို့ချေသို့တော့ဖတဆိုးလေးဘဝနဲ့မိမိကိုငယ်စဉ်ကပင်အလုတ်ကျွေးပြုလာခဲ့သည်မှာယခုလူပြိုဟိုင်းအရွယ်တိုင်အောင်ဖြစ်သောကြောင့်ဒေါ်ဖွားရှင်လည်းပြောမထွက်ရက်ပေမောင်ကန်လှလည်းအိမ်သိမ့်မကတ်တော့ပဲပေါ်ကောက်ကြာပန်းအလုတ်ကလေးများကိုကြာပန်းလုတ်ကင်ပြီးရလာတော့လုတ်အားခါကိုလည်းမိခင်ကြီးအားပုံမှန်မအပ်တော့ပဲအရက်ဝိုင်းကြက်ဝိုင်းတို့၌သာဖြုံးပစ်သည်ကများလေတယ်။ကြားဆွဲမခံရမီတပတ်ဆယ်ရက်ခန့်အလိုကမောင်ကန်လှတယောက်ရွာအနောက်ပိုင်းပဲခင်းများတွင်သူရင်းငှားအဖြစ်ကူညီလုတ်ကင်ပေးပြီးအပြန်နေမွန်းတိမ့်ပြီးဖြစ်သောကြောင့်စာလောင်ကဝမ်း၌တကြုံကြုံမြည်နေလေတယ်။အိမ်တို့ပြန်ရန်လဲဆန္ဒမရှိသည့်အလျောက်ကိုဆံမြတို့ထရောဘတ်တို့ခြေဦးလှဲ့ခဲ့ကခရေခါနဲ့အမီးအဖြစ်တို့နေ့ကအထူးစပယ်ရှယ်ပွေးသားရတယ်။ပွေးဆိုဒီမှာကြွက်နဲ့အလားတရံတူသည်သို့တော့မျက်စိမြေးပြီးကြွက်ထက်ကြီးလေတယ်။၎င်းတို့သည်ကြွက်များကဲ့သို့ပင်မြေတွင်အောင်တတဝါဖြစ်ပြီးတစ်ဥတစ်ဖူများကိုစားလေရှိတယ်။သို့တော့စိုက်ခင်းများအတွင်းသို့ဝင်ပြီးလဲစားတောက်တတ်သောကြောင့်တောင်သူများအတွက်အဖြစ်အမှောင်ဖြစ်လေတယ်။အဆိုပါပွေးတတဝါမှာနေရာဒေသအလိုက်အရွယ်အစားမတူချေလူကြီးတထွာကြော်ခန့်မှတထောင်သားသားအထိအရွယ်မျိုးစုံရှိလေတယ်။ယနေ့ကိုဆံမြစီမံထားပုံမှာပွေးကိုအရေဆုပ်တင့်တော်သောအရွယ်တုံးတစ်ပြီးစားနနှင်းတို့ကိုစားဖျားတင့်ယုံထဲ့ကနှမ်းစီဖြစ်ဘောလုံးကြော်ထားလေရာယမကာလူလင်တို့အကြိုက်ကျွတ်ကျွတ်မှွေးမှွေးလေးဖြစ်ထေခါဖြစ်အလွန်လိုက်ဖက်လှပေးတယ်။အယိုးပါတကျွတ်ကျွတ်ဝါစားလို့ရအောင်ပင်ကျွတ်ရွာလှပေးရာသမ်းမင်ကြည်အခါကြောင့်လေးလံထုံမှိုင်းလာသောအုံနောက်အာယုံတို့ကိုအယိုးထိအောင်ကျွတ်ရလှတဲ့ပွေးကြော်ကျွတ်ကျွတ်လေးကလန်းဆန်းအောင်နှိုးဆွပေးသလိုဖြစ်နေလေတယ်။ရံဖန်ရံခါ၌သာရတတ်သည့်အရသာထူးကဲလှတဲ့ပွေးသားကျွတ်ကျော်ကိုသမ်းမင်ကြည်ဖြင့်အဝမြည်ပြီးနောက်မောင်ကန်လှလဲအိမ်သို့ပြန်လာလေတယ်။ဂျွာပြင်းမှပတ်၍အိမ်သို့ပြန်ရလမ်း၌ဂျွာတင်းကြီးငုံကိုဖျက်တမ်းရပြီးထိုတင်းချိုင်းအလွန်ဂျွာဘက်မှလာလျင်တင်းချိုင်းအဝင်၌အရိပ်အာဝါဒကောင်းသောနှစ်ချို့ခရီးပင်ကြီးရှိလေတယ်။ယခုလိုနွေရာသည့်အချိန်၌၎င်းခရီးရိပ်မှာအေးမြပြီးနားခိုခြင်းစရာကောင်းလှပေတယ်။သို့သောအချောက်အလန့်ရှိသောကြောင့်အကြောင်းသိသူတို့ကဝေးဝေးရှောင်ကြလေတယ်။နွားချောင်းသားတို့သာမကဂျွာဦးချောင်းမှကိုတော်တို့ပင်ဝေရာမဏိပြုကြလေကုန်တယ်။အပင်ခြေရင်မြေကွက်လက်ပေါ်၌ကောက်ယူမဲ့သူမရှိသဖြင့်ကြွေကြမြေခနေတဲ့ခရီးပန်းချောက်တို့မှလည်းဖွေးဖွေးလှုပ်နေပြီးဇနတ်တို့တင်းပြန့်နေလေတယ်။ညီတို့ဖြစ်သည်မသိမောင်ကန်လှတယောက်ခရီးပင်ရိတ်၌နားခိုခြင်းစိတ်တို့တားမနိုင်စီးမရဖြစ်လာလေတယ်။ထို့ကြောင့်ခရီးပင်အောက်သို့ဝင်ကာခရီးပန်းချောက်တို့အနှံ့ပြန့်ကျဲနေတဲ့မြေကပလာပေါ်သို့ပန်းမွေရာထဲမှတ်ပြီးလဲချလိုက်တော်တယ်။အေးမြသောအာဝါဒနဲ့လေနုအေးလေးကြောင့်မိကနေမိကနေဖြစ်သွားလေတယ်။သစ်ပင်ပေါ်မှတရှဲရှဲအတန်ကြားတော်လဲလေတိုးတန်ဟုမှတ်ယူကာမျက်စိမဖွင့်ပဲမေးနေလိုက်တယ်။မကြခင်ညနာပေါ်သို့ရေဆက်ရေပေါက်တို့ကျလာသဖြင့်မောင်ကန်လှလဲမျက်စိဖွင့်ကြည့်ရာညီသူမှမရှိချေ။ပြန်လဲ၍မျက်စိမှိတ်လိုက်သည်နှင့်မိမိကိုယ်ပေါ်သို့အမုံအမွားများကျလာသလိုခံစားရလေတယ်။ပြီးလင်တပြိုင်နက်ပူကနေပူကနေခံစားရသဖြင့်ကြိလိုက်ရာခါချင်းကောင်များကြလာပြီးမိမိအားကြိုက်ခဲနေသည်ကိုတွေ့ရလေတယ်။ရုတ်တရက်အံ့ဩတုန်လှုပ်သွားတော်လဲဒေါသအမျက်ထွက်လာကဟေးဘသူလဲကွာတတိရှင်ဆင်းလာခဲ့အပေါ်ကနေလုံမနေနဲ့လို့လှမ်း၍ငေါက်လိုက်ပြီးမူးမူးနဲ့လုံကြီးလှမ်းကအပင်ရင်းကိုကျင်ငယ်ရေဖြစ်ပန်းလေတော်တယ်။သူ့အခါသစ်ပင်ပေါ်မှတရှဲရှဲမြည်လာပြီးလူကြီးခြေတလုံးခန့်တစ်ကိုင်းကြီးမှာတစုံတဦးကအောက်သို့ဆွဲချလိုက်သလိုကိုင်းညွတ်ကြလာပြီးနောက်ရုတ်တရက်လှုပ်လိုက်သလိုအပေါ်သို့
身披边干这多呀，不如个呢，米黑多比，得远生命，得干巧命，看见个命吧，这飘飘家拉里着嘞。除一千一个最低一开，到他到退役卡入，没有工地么地，毛干拉的要，印度个松山里着嘞，印毛都好黑晒个，这拉到大片都个，老婆心啊，没面呀，啊江松地边呢。独立耶，奶奶叫我们陪妹要离六开呀喽。我那片稍稍大比当晚前后走来的，走到毛干那个，高我转转眼啊，路见人那见么看那马乌边，就到么路乌城那边后撵来的。瞅一片一片片片闹么家咪，干那耶，干那，还讲干那，那咱马昂乎，那兄弟要以二三单霸道，看妈妈看别别靠单唱。毛干拉嘞，咪咪在一转嘛，出几点么几点，外国么样骗你来嘞？阿边嘛嘞，阿毛都个几手泥在撇的，黑眼包嘛抢起来多阿卡，拉样乌的话奥奈，把拉刚刚都开喏切到，那毛喏阿大爷呢，来台湾欢迎到露露一家个干上他嘞，如今的乌咪咪在室内，妈妈就向你拉个对阿里嘞。咪咪穿么拉的个地域老么标准，查个呢来穿耶，到古道到靠单很穿拉皮，咪咪嘞让努拉里罗嘞，哎么苏曼地域，阿奶奶谁得大呀下多嘞，这个撇的个多，撇撇天天稀拉的撇，吹起路边啊，先来布尼里嘞，大家接着木塔倒皮，一边都进来里呀，阿毛都打对呀皮，你都这五秒么对呀切。原来一眼来三大么许多家，我都变毛生生连开压力了嘞。啊，啥外奶，米根鸡啊，啊，苏巴一么苏一张，快么表开到嘞。老娘娘奶嘞，抽一么一袋，那这面实在么里多卡。米根鸡个快表也下来嘞。米根鸡嘞么奶奶那位，就我讲是阿罗五二八大个，啊，张松点小里嘞，是阿罗妈不包拉啊。黑阿神婆嘛，不也一个？但到的路西门车比别人先看到着，不包拉嘞，西门比阿里嘞。多多会追着嘛，嘛别打鱼了，嘛受难嘛。毛干拉着要，很牛气来吃皮，把我的把头咬牙下里皮，砰砰砰，砰砰砰，咪咪这天我，你都拉包你的么地多着，多破身，阿打拿水你来的，突然。太阳我不等，父母接老拉到家。嘿，白头到户，明明来呀！所以天冷比，老得起雷单片。就怕阿妹呀，干拉吧，他看明明碰冰山嘛。阿妹打照顾，家拉水泥比，阿妹那边给娃哦，阿妹也好。接老说，给有把人表等我，家也到卡，到破心嘞。阿妹那边路嘞，要表叔叔。我看你他太来米多的，哎嘛把的卡，打毛干拉阿张，原来最多人，别请个咪咪一表多的么地吧，结果家来呀那个毛干拉阿蛋妈，毛干拉阿叔，咪咪地里的，先路来得来来找你了的，接着木他倒闭，变成用死的，答应个呢，在老头等那等我家来呀了的，咪咪呢打来个。把我查案录的家属了，每次对面都把夜路，这位王大米来了嘞。徐大路，米都过几片，发达尼古拉斯都，加片丫头来打的过来，这那耍几年米多嘞。我包拉他妈，老是追杀人物，发达尼古拉斯他妈，家也变了，毛手毛也不黑的生意员，老车一对面都拉了嘞。毛干那家属看眼睛嘛。那刚过来，没看那个表哥到自家厂里了，多么好！像电厂一问，他也白骂，不然老家大啊，没出门俺上一边说表母给的一桌，原来被谁压进了？毛干那家水看下的人啊，只因躲避一边，家水看下的嘛，慢慢了，多么好！这送的药，一边骂拉药狂人紧张，一边都出大神。家水看眼前没骗人的了，发达尼古拉斯都练习内心，毛干拉阿郎我，
ဟင်မျိုးကြီးလာရောက်ကြိုက်ဆွဲစဉ်ကတော့ဘွားရှင်အိမ်မက်လိုလိုမိမိဤသားအတန်ကိုကြားလိုက်ရသည်ဟုဆိုလျာထိုအတန်ရှင်မှာတေဆုံးသူမောင်ကန်လှဟုတ်ပါ၏လောထိုပဟေနိတို့ဤအဖြေကိုမောင်ဆိုးမောင်တသက်အဖြေရှာမရခဲ့ပေကျော်ကျော်မင်း19ရက်အောက်တိုဘာ2020တကယ်ရှိလို့လားအပိုင်းဆက်နှစ်ရိုမန်ကက်သလစ်ဘာသာဝင်မိုက်ကယ်ဆိုးမောင်ခါခွေးမောင်ဆိုးမောင်ဟာဘာသာတရားကိုင်းဆိုင်သူဖြစ်တဲ့အလျောက်နေ့စဉ်နံနက်တိုင်းမိုးမလင်းမီစိတ်မိုက်ကယ်ဖရာကျောင်းသို့တွားရောက်ပြီးဖရာကျောင်းဝေယဝစ္စများဆောင်ရွက်ရင်းမမျော်လင့်ပဲမထင်မှတ်ထားသောပရလောကသားနှင့်ကြုံဆုံခဲ့ရလေတော့တယ်ထိုအဖြစ်အပျက်ဟာမောင်ဆိုးမောင်ဘဝ၌ပထမဆုံးကြုံတွေ့ရသောပရလောကအတွေ့အကြုံလို့ဆိုရပေမယ်အဆိုပါပရလောကသားမှာရင်ကျေးတိမ်မွေ့နူးညံ့သောပရလောကသားဖြစ်တာကြောင့်မောင်ဆိုးမောင်အတွက်ပထမဆုံးသောအတွေ့အကြုံဟာသူးဆန်းပေမဲ့လည်းကြောက်မက်ဖွယ်ရာမဟုတ်ခဲ့ချေသို့တော်လည်းမရယာကျိုးဝိုင်းအနည်းရှိကပိုင်ရွာ၌တောင်းချမ်းခဲ့သောလူသားစာကြားဆိုးကိုညင့်ဖက်လင့်စင်ထိုးပစ်ခတ်ချိန်မုန်းခဲ့သောမိမိကိုးကွယ်နေသည့်ဆရာတော်ဖာသာနီကိုလတ်ကိုတိုင်က၎င်း၏တေကံမရောက်တတ်မပြောက်ထိတ်လန့်ကြောက်ရွံ့ပွဲအတွေ့အကြုံကိုပြန်ပြောပြသည်ကိုကြားလိုက်ရသောအခါပရလောကသားဆိုတာမိမိပထမဆုံးကြုံတွေ့ဘူးသလိုညင်သာပျော့ပြောင်းကောင်းမွန်သူများရှိသလိုလူတို့၏အသက်ကိုပင်ယံတတ္ထုပြုတ်တတ်သောကြမ်းတမ်းခတ်ထန်သူများလည်းရှိပါလားဟု၍သဘောပေါက်ခဲ့ရပြန်နေထို့အပြင်ထိတ်လန့်ပွဲရာအကောင်းဆုံးမှာတေဆုံးပြီးဖြစ်သောတတဝါတို့၏ဝိညာဉ်ဓာတ်ကင်းမဲ့နေတဲ့ခန္ဓာကိုယ်တွင်းသို့ဝင်ရောက်ပြီး၎င်းတို့လိုသလိုပြုမူကြခြင်းပင်ဖြစ်တယ်၎င်းအချင်းအရာကိုအပမိခြင်းလို့ရှေးမြမာတို့ကနာမည်ပေးခဲ့ကြောင်းမောင်ဆိုးမောင်ဘဟုတုတရခဲ့လေတယ်သို့တော်ပရလောကသားဆိုတာရုပ်အကောင်အထည်ဟု၍မရှိတော့လဲ၎င်းတို့၌ဩဃာတလောကမှရုပ်ဝတ္ထုတို့ကိုထိတွေ့ကိုင်းတွယ်နိုင်ခြင်းရွှေ့ပြောင်းနိုင်ခြင်းပြစ်ပေါက်နိုင်ခြင်းတို့ပြုလုပ်နိုင်သည့်အတန်အသင့်သောတကူအဋ္ဌိပတ်တို့ရှိကြောင်းမောင်ဆိုးမောင်ကိုတွေ့ကြုံရန်အကြောင်းဖန်လာတော်တယ်အုတ်จิตကျော်အေးသို့မဟုတ်အောင်ကျော်ချမ်းအေးဟုအမည်တညာတွင်သောမန္တလေးမြို့ဟာဂျရနာဘုံအမည်ဖြင့်မြမကုန်းမောင်ဆက်မင်းတို့၏ဓတမမြောင်မင်းဆက်မင်းတို့မင်းတရားကြီးတည်ထားခဲ့သောမင်းနေပြည်တော်ဖြစ်ခဲ့သည့်အလျောက်အမခန်းရင်သက်ရှုမောပွေရာညနန်းဆန်ကျော်ရွှေနန်းတော်နှင့်တကွအခြားသောတော်ဝင်အမျိုးအနွယ်တို့တည်ထားကိုးကွယ်ခဲ့ကြတဲ့ဘုရားကျောင်းကံသာသနိကအဆောက်အဦများအခြားဘိတုကလက်ရာများမှယနေ့ထက်တိုင်းအများပြည်သူနှင့်တကွနိုင်ငံတကာမှခရီးသွားများပါအလေးထားလေပတ်ကြည့်ရှုရသောနေရာများဖြစ်ပါလေညီတို့ပင်စိုးစီကားမူတပ်ဦးဆံပိုင်ပရိသရစ်စနစ်တို့၏သဘောတဘာဝအတိုင်းအိဋ္ဌာယုံနှင့်အနိဋ္ဌာယုံအတိတ်သမိုင်းတို့အစဉ်ရှင်တွဲတည်ရှိခဲ့လေတယ်။မောင်လှတင်ဆိုသည်မှာမန္တလေးတန်ဝင်းရက်တွင်နေထိုင်သောဘရင်ကြီးဘာသာဝင်မိဘနှစ်ပါးမှပေါက်ဖွာလာသောသားယောက်ျားလေးတဦးဖြစ်လေတယ်။အစဉ်ပြုံးရွှင်ဖော်၍ပြီးအကူအညီပေးရန်ဦးမလေးသူဖြစ်သည့်အားလျော်စွာ၎င်းနေထိုင်ရာတန်ဝင်းရက်၌သာမကစာတင်ကျောင်း၌လည်းလူချစ်လူခင်ပေါများသူဖြစ်လေတယ်။၎င်းသည်စိန့်ပီတာဘရာသာစကူးခေါ်ခရိယံဖုံးတော်ကြီးတို့ဖွင့်လှစ်တင်ကြားသောကျောင်း၌ပညာတင်ကြားနေသူဖြစ်ပြီးကျောင်းစာသာမကအားကစား၌လည်းတူးကြွန်သူလေးဖြစ်တယ်။အထူးအဖြစ်ရေကူးပညာရက်၌တစ်ဖက်ကန်းခတ်သည်ဟုဆိုရမလောက်စိန့်ပီတာကျောင်းရေကူးကံကိုအသက်မရှူစတဲ့ရေငုပ်ပြီးဒီဘက်ထိတ်မှပိုဘက်ထိတ်အထိငါးကလေးတကောင်အလားဥခတ်နိုင်သူဖြစ်တယ်။မောင်ဆိုးမောင်ရဲ့အတန်းဖော်တငယ်ချင်းလည်းဖြစ်တယ်။နေ့စဉ်အတူတကွကျောင်းသို့အသွားအပြန်လမ်းလျှောက်သွားလေရှိပြီးတနင်္ဂနွေနေ့ Sunday School ကခရိယံဘာသာရေးသင်တန်းကိုလည်းအတူတက်လေရှိတယ်။အဆိုပါသင်တန်းပြီးပါကမောင်ဆိုးမောင်နဲ့အတူစိန့်ပီတာကျောင်းရေကူးကံ၌ပျော်ရွှင်စွာရေကူးကြလေတယ်။တခါတရံရေကူးပြီးနောက်မန္တလေးနန်းတွင်းသို့သွားရောက်ခါလေပတ်ပြီးမှန်စီရွှေချထားသည့်ကျွန်းသားတိုင်လုံးကြီးများဖြင့်အတိပြီးသော
နန်းတော်အဆောင်များအတွင်ခိတ္တနာပြီးမှအိမ်ပြန်ကြလေတယ်။အင်္ဂလိပ်အစိုးရလက်ထက်ကညာနန်းစံကျော်ရွှေနန်းတော်ကြီးကိုစံနန်းတော်ဟုပင်ခေါ်ကြလေတယ်။ကုန်းမောင်ခိလက်ရစစ်စစ်ဖြစ်ပြီးတင့်တယ်လှပခံညာလှပေးတယ်။မောင်ဆိုးမောင်တို့လည်းတနင်္ဂနွေနေ့တိုင်းမဟုတ်တော့လဲရံဖန်ရံခါဤသို့ပြုရသည်မှာလွန်စွာပျော်ရွှင်ပွဲကောင်းလာတော်တယ်။သို့တော်ဤကဲ့သို့သာယာကြည်နူးပွဲဂုံယူဝင်ကြွားပွဲရာမြမာတို့ဤအိဋ္ဌာယုံအတိတ်သမိုင်းနဲ့အတူအနိဋ္ဌာယုံအတိတ်သမိုင်းကလည်းတက်လျက်ပါလာလေတယ်။ဤအနိဋ္ဌာယုံသမိုင်းကိုမြဝါထင်ထင်မြင်တွေ့ခဲ့သူတဦးမောင်ဆိုးမောင်ဤဆွေမျိုးတွေ၌ရှိလေတယ်။သူမျက်မြင်ကြုံခဲ့ရသူမှာမောင်ဆိုးမောင်ရဲ့ဖခင်ဘက်မှအဖိုးလေးတော်ဆက်သူရွှေဘူနေသားဦးဖိုးနီဆိုသူဖြစ်တယ်။မောင်ဆိုးမောင်တို့ကပိုးနီဟုခေါ်လေတယ်။ပိုးနီသည်မင်းတို့မင်းတရားကြီးစိုးစံတော်မူချိန်မှစ၍ကနောင်မင်းသားကြီးတီထောင်ခဲ့သောလက်နက်ဆက်ယုံတော်၌ဘဘဲဖို့ကိုဦးစည်းကာအမှုတော်ထမ်းရွက်နေရသောရဲမတ်တဦးဖြစ်လေတယ်။မင်းတို့မင်းတရားကြီးနဲ့ရွာဆံပြီးနောက်မိမိတို့နန်းတွင်ရေးကိုစိတ်ကြိုက်ထင်သလိုခြေလှယ်ကြိုးကင်နိုင်ရန်အလို့ငါဆင်မြူမရှင်မိဘရားကြီးမှဦးဆောင်အကွက်ချကထီးနန်းအရိုက်အရာဆက်ခံရန်မဟုတ်တော်လေ။ပင်ကိုစရိုက်အဖြစ်အေးဆေးစွာနေထိုင်တတ်သူတီဘောမင်းသားအားယဟန်ဝိနေသည်ကိုပင်လူဝိလဲစေပြီးဧကဒသမမြောက်ဘုံမောင်မင်းဆက်အဖြစ်ဆိုအတင်းဗိသိက်ခံယူစေလျက်မင်းအဖြစ်တင်မြောက်လေတော့တယ်တီဘောမင်းအဖြစ်စတင်ကထီးနန်းဆိုးဆံပြီးတစ်နှစ်ခန့်အကြာ၌တီဘောမင်းအားထီးနန်းမှဖြုတ်ချရန်အာထုတ်မှုများနန်းတွင်၌ကြိုးပမ်းနေတယ်လို့သတင်းထွက်ပေါ်လာတာကြောင့်အဓိကတန်တရာတရခံဖြစ်သူမခရမင်းသားကြီးနှင့်အခြားကြံရပါမင်းသားငယ်အယောက်40ကျော်ကိုပုတ်မြက်ခဲ့လေတယ်။ရာဇာသွေးညီမကြကောင်းဟုရှေးမြမာဆိုရိုးစကားနဲ့အညီဓာလှန်လက်နက်တို့မသုံးဘဲတင်းပုတ်ဖြင့်အဆုံးစီရင်ခဲ့လေတယ်။ပုတ်မြက်ခံရမည်မင်းသားများကိုလက်ပြန်ကြိုးတုပ်၍တပားစီကိုဘေးတစ်ဖက်တစ်ချက်မှအာနာပကွက်သား2ယောက်ကတွဲခေါ်လာပြီးနောက်ပုံမျက်မိတွင်းဝအရောက်ဒူးထောက်ခိုင်းပြီးပိုကိုရှိသူကိုင်းစီတယ်ထို့နောက်အာနာပကွက်သားတဦးကမင်းသားဤရောင်မှကင်ဆွဲပြီးဦးခေါင်းကိုအောက်သို့ချိုးချလိုက်လေတယ်ထို့အခါတင်းပုတ်ကင်ပြီးအသင့်အနေအထားဖြင့်စောင့်နေသောပကွက်သားကမင်းသားဤရှင်းရှင်းလင်းလင်းလွတ်လွတ်ကျွတ်ကျွတ်ပေါ်ထွက်လာသောလေခုပ်ပေါ်သို့တင်းပုတ်ဖြင့်အားကုန်လွှဲ၍ထုချလိုက်လေတော့တယ်မင်းသားဤလေခုပ်၌ရှိသောလေဝင်းယိုးနှင့်အားကုန်ထုချလိုက်သောတင်းမုတ်တို့ထိရိုက်မိသောအခါဂုတ်ခနဲဝက်ခနဲလေဝင်းယိုးတို့ကွဲကြေတန်းကျေလောင်စွာထွက်ပေါ်လာပြီးနောက်အသက်မထွက်မီပြင်းထန်လှစွာသောဝေဒနာကိုအလူးအလိမ်ခံစားရသည့်အခိုက်အသက်နက်ကြီးဖြင့်အော်ဟစ်ညင်းညူတန်တို့မှကြားရသူတို့အဖို့သွေးပြက်ခမန်းပင်ဖြစ်လေတယ်မင်းသားတို့ဤကျင်ရတော်တို့ကိုမူလေဝင်းကိုမော့စေပြီးလေမျိုးကိုတင်းပုတ်ဖြစ်ထုကကိုမျက်ချင်းဖြစ်သဖြင့်မင်းသားများကဲ့သို့အတန်နတ်ကြီးများမထွက်တော်လဲမချိမဆန့်ဝေဒနာကြောင့်တကိုယ်လုံးတဆက်ဆက်တုံပြီးမှငြိမ်ကျသွားကြလေတယ်။ထိုကဲ့သို့ရရက်ဆက်ဆက်ကိုမျက်နေသည်ကိုတိုင်းသူပြည်သားတို့မယိမ့်မိစေခြင်းဟာညအချိန်ဆောင်ရွက်စေပြီးအနိဋ္ဌာယုံအမင်္ဂလာတန်တို့ကိုဖုံးလွှမ်းသွားစေရန်ရည်ရွယ်၍နန်းတွင်၌ဇက်ပွဲသဘင်တို့ကိုညာလုံးပေါက်စင်ရင်ကျင်းပပေးလေတယ်။ဤမြအကွက်စိတ်လှပါပေတယ်။မောင်ဆိုးမောင်ကိုထိုရာဇဝင်သမိုင်းကြောင်းပြန်ပြောပြသောဖိုးနီမှာအသက်60ကျော်ပြီဖြစ်တော်လဲ။တတိတရားမလွတ်သေးပဲကောင်းစွာမှတ်မိနေစေပင်ဖြစ်တယ်။ဖိုးနီပြောပြစဉ်အခါကပုတ်မြက်ခံရသောမင်းသားတို့ဤအဖြစ်ဆိုးကိုတွေးမိပြီးမိမိတုံ့လောက်ခဲ့ရတယ်။ယခုကောဥပိ္ပစေတကကံဖြစ်ကံကုန်ခဲ့ရရှာသည့်အဆိုပါမဟာစီမဟာသွေးမင်းညီမင်းသားနှင့်ကျင်ရတော်မင်းသမီးတို့၏ဝိညာဉ်တို့ကောင်းရင်ပုံမှာငြိမ်းချမ်းစွာအနားယူမှေးဆက်နေပြီလားတို့ဒီမဟုတ်တွေ့ရမဲ့ဝိညာဉ်များအဖြစ်နှင့်ပိုကိုရာရှာရင်ဤနန်းတော်ဆောင်များအနီးတဝိုက်လှည့်လည်သွားလာနေလေသလားတွေးမိလေသောအခါမောင်ဆိုးမောင်တယောက်ချက်သိမ်းဖြန်းဖြန်းထလာလေတော့တည်းကြော်ကြော်မင်း22ရက်အောက်တိုဘာ2020တကယ်ရှိလို့လားအပိုင်း73စိတ်ပီတာကျောင်းတွင်တက်ရောက်နေသော
မောင်ဆိုးမောင်၌လှတင်းဆိုတဲ့တငယ်ချင်းတယောက်ရှိပြီးရိုမန်ကက်သလစ်ဘာသာဝင်ချင်းလည်းဖြစ်သည့်အလျောက်တနင်္ဂနွေနေ့တိုင်းဆန်ဒေးစကူးခေါ်ခရစ်ယာန်ဘာသာသင်တန်းကျောင်းသို့လည်းအတူတကွတက်ရောက်ကြပြီးဆန်ဒေးစကူးတက်ရောက်ပြီးချိန်၌ရေကူးခြင်းတခါတရံမန္တလေးနန်းတော်အတွင်းသို့သွားရောက်လေပတ်ချင်းတို့ပြုလုပ်လေရှိရာလွန်စွာပျော်ရွှင်ပွေကောင်းလာတယ်။ခန်းညားထေဝါလှသောညာနန်းဆန်ကျော်ရွှေနန်းတော်ကြီးရဲ့မဟူရာအတိတ်ဆက်ကြောင်းကိုဘိုးအေတော်ဆက်သူထံမှတဆင့်ကြားဘူးထားသောမောင်ဆိုးမောင်အတွက်မူကားဆန်နန်းတော်ကြီး၏ထေဝါမှုသာမကထိတ်လန့်ပွေဖြစ်ရတို့အကြောင်းတွေးမိတိုင်းကြောယိုတဲ့စိတ်သွားရလေတယ်။မောင်ဆိုးမောင်နှင့်မောင်လှတင်တို့တငယ်ချင်းနှစ်ယောက်မှာဝါသနာတူများဟုဆိုရင်လည်းမမှားပေ။ရေကူးဘောလုံးကံလက်ဝဲတို့အပြင်အခြားတူညီသောဝါသနာတစ်ခုရှိသေးတယ်။ထို့ဝါသနာမှာအခြားမဟုတ်ငားများချင်းပင်ဖြစ်လေတယ်။မောင်ဆိုးမောင်တယောက်ယခုလိုနွေရာသီကျောင်းပိတ်ရက်များဆိုရင်မနက်ခင်းဖျားကျောင်းဝေယဝစ္စများဆောင်ရွက်ပြီးတာနဲ့အိမ်တို့ပြန်ကအိမ်မှုကိစ္စနဲ့ဖခင်ဤစေပင်လိတ်ခုံအလုံးနဲ့ပတ်သက်တဲ့တော်ဝန်အချို့ကိုကုညီလောက်ကင်ပေးပြီးနနက်7နာရီခွဲလောက်၌နေ့လယ်စာထမင်းစားရပါတယ်စားတော့ပြီးငားမြထွက်မဲ့နေ့ဆိုရင်ငားမြမြပစ္စည်းအစုံအလင်အသင့်ပြင်ထားလိုက်တော့တယ်နေ့လယ်နာရီပြန်တစ်ချက်တီးလောက်တွင်စပိန်နေ၍မောင်လှတင်အိမ်ရှိရာသို့ထွက်လာခဲ့လိုက်တယ်ထို့နောက်တငယ်ချင်းနှစ်ယောက်စပိန်ကိုစီနင်းကငားမြထွက်ခဲ့ကြလေတယ်ငားမြရန်နေရာကိုတော့ကြိုတင်သတ်မှတ်ထားခြင်းမရှိပဲတငယ်ချင်းနှစ်ယောက်တိုင်ပင်ပြီးညားလိုသည့်ငားအလိုက်နေရာအကွက်အကွင်းကိုရွေးချယ်လေရှိတယ်။မန္တလေးကျုံကံတော်ကြီးအောင်ပင်လေစသည်တို့ဘက်သို့သွားပြီးငရက်ငပနော်ငစင်းလုံးငခုငကြီးစသည်တို့မြားခြင်းဂျီနီမြောင်းသင်္ကစားချောင်းရွှေတချောင်းတို့ဖတ်သွား၍ငလူငလဲရင်ပေါင်စာစသည်ချောင်းကားမြင့်ငားငယ်လေးများကိုညာချင်းတို့ပြုလုပ်ကြလေတယ်။ငလူးငလဲဟုခေါ်ဆိုသောငားလေးများမှာငပုံနားနှင့်ခက်ဆင်ဆင်တူတော်လဲကိုလုံးအနှဲငယ်ပြားပြီးနှကမ်းမွေးမပါချေအကျွတ်ကြော်စားပါကမွေးပြန့်ပြီးအရသာလဲထူးတယ်။မန္တလေးရှိဝေဒပညာရှင်တို့ကကျမ်းမာရေးအညံ့ရှိ၍နေထိုင်မကောင်းသူများအားအမြန်နေကောင်းကျမ်းမာစေရန်အလို့ငှာလူးလဲထစေရန်ရည်မှန်း၍ငလူးငလဲငကြော်လေးများကိုရတရားအဖြစ်ပေးတတ်လေတယ်။ရံဖန်ရံခါမောင်ဆိုးမောင်တို့နေ့လယ်စာထမင်းဘူးယူဆောင်ပြီးတောင်တမန်အင်းအထိစပိန်စီကခြေဆန့်တက်ကြပြန်တယ်။ထိုအခါတဏီကုံတက်လေတယ်။ဖန်စီရမိသောငားများကိုထိုနေရာ၌ပင်တန့်စင်ပြီးမိခင်စားတက်ရသည်မှာပျော်ရွှင်ပွေကောင်းလာတယ်။တထွားမရှိတရှိခန့်ရင်ပေါင်စာငားလေးများကိုတန့်စင်ပြီးလေးကောင်ငါးကောင်ကိုအတန်းလိုက်ခါလေမှကန့်လန့်ဖြက်ခါဝက်ချမ်းဖြင့်ညှက်၍မိခင်၍စားရသောအရသာမှလည်းတမျိုးကောင်းမြန်နေသို့သောမောင်ဆိုးမောင်နှစ်နှစ်ကာကာကြိုက်သောငါးမှာအဆိုပါငါးများမဟုတ်ချေမန္တလေးမြို့၏မြစ်စိတ်တစ်ခုဖြစ်သော Buffalo Point ဟုအင်္ဂလိပ်တို့အမည်ပေးထားတဲ့ကျွဲစိတ်အနီးရှိဘီလက်အခြေဆိုင် Steve Brother ကုမ္ပဏီပိုင်းသစ်ဆက်ဝင်ရှိလေတယ်သူဝင်းကြီးအတွင်းဘက်၌ရေကန်ကြီးများရှိလေတယ်။ဂျီတီရှာတို့ကအေယာဝရီမြစ်ကြောင်းမှပေါင်ဖြစ်မျောလာသောတစ်လုံးများကိုတစ်ဆက်အတွင်းတိုးလောင်ရာတွင်ပုံမော်တွင်ထားလျင်၆သွေးအပ်ကွဲတတ်သောကြောင့်အဆိုပါရေကန်များအတွင်းဘောလုံးမျောကတိုးလောင်ထားကြလေတယ်။ထိုရေကန်ကြီးများမှာအစဉ်သဖြင့်ရေမော်တို့ဖြင့်စိမ့်နေလေရှိတယ်။ဘောလုံးပေါ်နေသောတစ်လုံးများ၏အရိပ်အောက်ရေကန်ထဲတွင်ကြီးကြီးရေမော်တို့ကိုစိတ်တိုင်းကြစားတော့ခါကြီးကျင်နိုင်ကြီးနေသောငပြေမာကြီးများရှိလေတယ်အဆိုပါငပြေမာကြီးများကိုစိတ်ရှည်လက်ရှည်မြားပြီးငားမိလျင်ရေပေါ်ဆွဲတင်ကငမားချိတ်ဖြုတ်ရ၌အထူးသတိထားရတယ်ငပြေမာဆိုသည့်ငားမှာငမားတံဖြင့်ဆွဲတင်လိုက်တာနဲ့ကျိုးမှာစူးတောင်ကားပြီးတစ်ဖြက်ဖြက်ခါရမ်းပြီးပါလာတော့တယ်အခြားငားများကဲ့သို့တခါတည်းတန်းကြိုင်ပါကတေကြပေါက်စူးစူးပြီးအနာရင်တက်ပါတယ်ငမားချိုးမှအသာလက်ကိုလျှော့ချလာပြီးဦးကောင်းမိုင်းမှစူးတောင်ပါတက်ချလိုက်ပြီးအုတ်ကင်၍ငမားချိတ်ကိုဖြုတ်မှအစဉ်ပြေတယ်ငပြေမှမြားနေကြမောင်ဆိုးမောင်အဖို့တော့
အလေးအကျင့်ရှိပြီးဖြစ်နေပေပြီ။နေတဝက်ခန့်မြားလျင်အသားလေးဆယ်ကောင်ဆယ့်နှစ်ကောင်ကတော့ပြေးမလွတ်ပေ။ရရှိလာသောလူကြီးလက်ဝါးတဥ္စာမကရှိသောငပြေမများကိုအိမ်သို့ယူဆောင်လာပြီးမိမိတို့အိမ်၏အစားအသောက်တာဝန်ခံအတော်ဝန်ခွဲလက်သို့အပ်လိုက်ပါကညနေစာအဖြစ်မကြီးနှစ်ကလေးဖြင့်မဆလာမွှေးမွှေးလေးခတ်ပြီးငြုတ်သီးဆက်ဆက်ကိုနနမင်းလေးဥက္ခာစီချံရေချံအနှစ်ကလေးဖြင့်ချက်ထားသောငပြေမဟင်းလျာရပြီဖြစ်လေတယ်။ထိုဟင်းရာမှာမောင်ဆိုးမောင်လွန်စွာနှစ်သက်လာသောဟင်းရာပင်ဖြစ်လေတယ်။အကောင်ကြီးပြီးစုဖြိုးလာသဖြင့်အဆိုပါငပြေမဟင်းလျာကို၃လေးကောင်စားပါကစားနေရင်းကပင်ကျင်ကြီးစွန့်ရာဝစ္စမတ်ကဒွာရပေါက်မှအစီများယိုစီးကြလာတတ်သောကြောင့်ထမင်းစားပြီးပစိုးပင်လှည့်ဝေ့ရတယ်လို့ရှေးလူကြီးတို့ဆိုခဲ့ကြလေတယ်။တနေ့သောအခါမောင်လှတင်ကအေယာရီမြစ်တွင်း၌လက်ထုံပြစ်လိုသည်ဟုပြောလာလေရာမောင်ဆိုးမောင်အတွက်အချိုရှာတကားတွေ့ဖြစ်သွားလေတော့တယ်။မောင်ဆိုးမောင်ကလည်းငဖယ်မရတော့သည်မှာအတော်ကြလေပြီ။အေယာရီမြစ်ကန်းကျွဲစိတ်ရှိသစ်ဖောင်များပေါ်မှငဖယ်တော့ကြသည်မှာတမျိုးဆန်းသောအတွေ့အကြုံဖြစ်သောကြောင့်သွားကြမည်ဟုမောင်ဆိုးမောင်ကသဘောတူလိုက်လေတယ်ကျော်ကျော်မင်း23ရက်အောက်တိုဘာ2020ဆရာကျော်ကျော်မင်းရဲ့တကယ်ရှိလို့လားဆိုတဲ့ဝိတ္ထုရှိအပိုင်း30မှအပိုင်း73အထိဒီနေရာမှာပဲပြီးဆုံးပါပြီ